အလ္လာဟ်ကိုမေ့ဆန့်ခြင်းမေတ္တာပင်နေစေတာဆိုတာတော့အဝေးကြီးပဲကာဖီတွေကိုယ်စကားနားမထောင်ဘူးဆိုတာအဝေးကြီးပဲငြိမ်းချမ်းရေလုံးနေတဲ့ကောင်တွေဘယ်နှကောင်မဟုတ်စိတ်ပါလို့ ဘာညင်ကြမှာစွန်နတ်ကိုစတင်ပြီးငြိမ်းချမ်းရေခုဒါကီကစမ်အဲ့ဒီစွန်နတ်ရဲ့အလကားပဲစွန်နတ်ကိုစတင်ပြီးငြိမ်းချမ်းမယ်လို့ထင်တဲ့လူတိုင်းကနေမှာပါမှတ်တာစွန်နတ်မှာဘဲရှိတဲ့ငြိမ်းချမ်းခြင်းစွန်နတ်မှာဘဲရှိတဲ့အားခဏခဏလည်းပြောတယ်ဒါပေမဲ့ဒီမှမရှိဘူးဘာသက်ကနေပြောလဲ สุนัตมาอาศีได้ส่วนငြိမ်းချမ်းရေလုံးတဲ့ကောင်ကสุนัตနဲ့ညီရင်ငြိမ်းချမ်းမယ်မဟုတ်ရင်စင်တကြီးမငြိမ်းချမ်းဘူးခေါ်သားကြီးကစမ်လာကစမ်တသိန်းကစမ်ကြိမ်ပြီးဒီအနေပြောလိုက်မယ်ဘယ်တော့မှမငြိမ်းချမ်းဘူးအဲ့ဒီအလ္လာဟ်ရဲ့နာမည်တိုင်ပြီးချိန်တာအဲ့ဒီအလ္လာဟ်မှန်ရင်ခမရတို့ပြလိမ့်မယ်အင်ရှာအัลလာဟ်မှတ်တာငြိမ်းချမ်းခြင်းရေစุนัตပေါ်မှာအမှန်လို့